Hello အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ coordinate point တွေကို Excel ထဲကနေပြီးတော့မှ AutoCAD ထဲကိုဘယ်လိုထည့်လဲဆိုတာလေးကိုပြောပြပေးပါမယ်အခါတလေကြာရင် surveyor တွေက AutoCAD file ကိုမပေးဘဲနဲ့ဒီ Excel file ပဲပေးလိုက်တယ်ပေါ့နော်အခါကျတော့ Excel file ကနေပြီးတော့မှ AutoCAD ထဲကိုကိုယ့်ဟာကိုယ်ပဲပြောင်းထည့်ပြီးတော့မှprint out ထုတ်ပေးရတယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဘယ်လိုပြင်ထားတယ်လဲဆိုတော့အမရဲ့ table လေးကိုရှင်းပြပေးပါမယ်ပထမဆုံး AutoCAD ကိုဖွင့်မယ်ဒါအမရဲ့ new drawing ခေါ်ထားပေါ့နော်အဲ့ထဲမှာပထမဦးဆုံးက layer ပြင်ထားရမယ်နော်နောက်တစ်ခုကအဲ့ layer မပြင်ခင်အမ Excel file လေးကိုပြအောင်မယ်ပေါ့နော်ဒီ Excel file လေးကဥပမာဒီ micro file ရဲ့ coordinate eastern northern နော် elevation အဲ့လိုမျိုးလေးကို surveyor အနေရှင်းကနေရတယ်ဆိုကြပါစို့အဲ့ဒါဆိုရင်အမတို့ပြင်ထားမှာကပထမဦးဆုံးသူ့ရဲ့ point လေးတွေကိုထည့်ပေးပါဆိုလို့ရှိရင်သူ့ရဲ့ point လေးတွေကိုထည့်ပေးရမယ်ပေါ့နော်အဲ့လို point လေးတွေကိုဘယ်လိုထည့်မလဲဆိုလို့ရှိရင် AutoCAD ထဲမှာပထမဆုံး layer တွေကိုသွားမယ် keyboard ထဲကနေဒီကို click လဲရတယ် keyboard ထဲကနေ LA ဆိုပြီးတော့မှရိုက်လိုက်အဆုံး layer ပေါ့ layer box လေးကြာလာမယ်ပေါ့နော်အဲ့ဒါဆိုရင် new layer ခေါ်မယ်ပြီးတော့မှ point ဆိုပြီးတော့မှ layer ပေးမယ်ပြီးတော့ color လေးခွဲလိုက်မယ်ကိုကြိုက်တဲ့ color လေးပေးပေါ့နော်အဲ့ပြီးတော့မှဒါလေးကို double click ပြီးသွားရင်သူရဲ့ current layer ဖြစ်သွားပြီပေါ့နော်ပြီးတော့မှကိုရဲ့ Excel file နဲ့ဝင်သွားမယ်ဒီထဲမှာဆိုရင်ပထမဦးဆုံး equal C နော်ဒါလေးကို double click ပြီးတော့ eastern comma yo comma b comma yo elevation မှာထည့်လိုက်မယ် comma လားဒါ yes အဲ့ဒီမှာ enter ခေါက်လိုက်ဒါလေးပေါ့နော်ဒါလေးကိုဒီလို double click နဲ့ဆွဲချလို့မရအောင်ဆိုရင်ဒီမှာဆွဲချလိုက်နော်ဒီဆွဲချလိုက်အဲ့လိုလဲဆိုဒီမှာ corner တစ်ခုချားနေတယ်ပြီးတော့ဒါလေးကို name လေးတစ်ခုပေးထားနိုင်မှာကွယ် format format ပဲဖြစ်ဖြစ်အဲ့ဒါကိုcenter ထားလိုက်အဲ့ဟိုheight မခတ်ချင်ဘူးဆိုလို့ရှိရင်လည်း border ကိုဝက်ခလိုက်ဒါလေးကိုတစ်ခုခုလေးပေးထားမယ်နော်okay point မချခင်မှာတကယ်လို့ point ချဖို့မလိုဘူး polyline လေးပဲဆွဲထည့်ဖို့လိုရဆိုလို့ရှိရင်ဒါလေးကိုဒါ elevation ပါလို့ရှိရင်တော့ polyline ကဆွဲဖို့သိစင်မပြေဘူးအဲ့ဆိုရင်ဒါကို copy ယူလိုက်မယ်နော်ဒီနေရာမှာ insert မဲ့တော့ elevation မှာထားလိုက်နော် elevation မှာဒါလေးကို E3 ကိုထည့်လိုက်မှန်ပြီးတော့နေဒါပဲကလေးနဲ့ချလိုက်တယ်ပြီးတော့ဒါလေးကို copy ယူမယ်ဒါလေးကို copy ယူလိုက်မယ် copy ထားနော် copy ပြီးတော့မှကိုယ့်ရဲ့ AutoCAD file ဝင်သွားမယ်တကယ်လို့ line ဆွဲမယ်ဆိုလို့ရှိရင်ဒီမှာ layer ထဲမှာ line ဆိုပြီးတော့
polyline တစ်ခုခုပေးပေါ့နော်အခုကအစမ်းချပြမှာမို့လို့နော်အဲ့ပြီးတော့မှ PM and step point နေရာမှာ control V ချလိုက်ဒီလိုကြီးချလာအဲ့လိုကြီးချလာပြီဆိုလို့ရှိရင်အဲ့ဒါကမမှန်ပေါ့နော်အဲ့ဒါဆိုရင်ကာဆာကိုဒီနေရာမှာ comment box ထဲမှာချအရင်ကလစ်နော်ချထားပြီးတော့မှ PM and ပြီးတော့ control V နဲ့ချနော်အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ point လေးတွေရောက်လာပြီ Z enter E enter ဆိုပြီးခေါက်လိုက်ဒီရဲ့ point ကဒီမှာလေးတွေနော်ဒါသူ့ရဲ့ point ကို connecting လုပ်ထားတဲ့ polyline ပေါ့နော်ဒါလေးတွေကြာလာတယ်ကဲပထမအဆုံးက point ကိုချကြမယ်နော် point ကိုချမယ်ဆိုလို့ရှိရင်ဒါတော့ point ကိုချမယ်ဆိုလို့ရှိရင်ဒီမှာနော်ပထမဆုံးကမလုပ်ရမလဲဆိုတော့ဒီနေရာမှာဟွာလေးပေးလိုက်မယ် point လို့ပဲနာမည်ပေးလိုက်တယ်မလားဒီမှာ point အပြီးမှာ PO လို့ရိုက်ပါနော် PO နောက်တစ်ခုကကြတော့ဒီ format ကိုပဲ copy ယူမှာမလို့ format ရေ format ရေနောက်တစ်ခုကဒါ PO ရဲ့ format point ချမှာဆိုဒီနှစ်ခုစွန်တမရအဲ့ရော equal ပြီးတော့မှ elevation ပိုင်းဟာလေးလည်းနော်ဒါလေးကိုဒီကနေကောင်း Tesco center မှာထားလိုက်ပြီနော်ပြီးတော့မှဒါလေးကို search ချလိုက်အောက်ထိအောက်ထိ search ချပြီးသွားပြီဒါအောင်လဲဒါပဲကလေးနဲ့ချလိုက်ပြီးရင် and ဒါလေးနဲ့ပေးလိုက်နော်ဒါလေးကကြတော့ဘာဖြစ်မလဲဆိုတော့ white inbox NG you are dinner as a white ချမယ်ဆိုတော့ဒီကနေဒီ point ကနေနော်အကုန်လုံးကိုဆက်လက်လိုက်ဆက်လက်ပြီးသွားလို့ရှိရင် control C နဲ့ copy ယူလိုက်တယ်ပြီးတော့ AutoCAD ထဲကိုသွားမယ်အဲ့မှာ control V နဲ့ချလိုက်cursor ချပြီး control V နဲ့ချအရင်ဆုံးက cursor ကိုဒီထဲကိုချရသေးရဲ့နော် enter E enter ဒီမှာ point လေးတွေချလာပြီအဲ့ point လေးတွေမမြင်ရဘူးဆိုလို့ရှိရင် format ထဲကနေပြီးတော့မှ white style ဆိုပြီးရှိရဲ့ပြီးတော့ဒါလေး point size ကမမြင်ရဘူးဆိုရင်တော့ဒီမှာအချုံချက်လောက်ရတယ်အခုတော့ကြည့်လိုက်မယ်နော်ဒီလိုလေးပေါ့တကယ်လို့ကြီးရပေးရဖြစ်နေလို့ရှိရင်အာကြီးလေးခဏခောက်ကြည့်လိုက်အဲ့ဆိုရင်ဒါ point လေးတွေကြာလာပြီနော်နောက်တစ်ခုအဲ့ point လေးတွေမှာတော့ဒါအမှန်ပြင်ထွင်ရ point လေးတွေကြာလာပြီဆိုလို့ရှိရင်နောက်တစ်ခုကဘာရှင်းမလဲဆိုတော့S ဒီမှာလေး file number လေးတွေအဲ့လေးကိုထည့်ခြင်းအဲ့လေးတွေကိုထည့်ခြင်းနဲ့ဆိုလို့ရှိရင် solution အဲ့ဒီဆို point ဆို test လုပ်ပေးရင်မယ်နောက်တစ်ခုက format နောက်တစ်ခုက test ရဲ့ rotation လို့ဒီRO test ရဲ့ location လို့ပြောရင်ကောင်းနော် test location ပြီးတော့နောက်ဆုံး test ရဲ့ name ထဲမှာ name က test NA test name လို့ပြီးလိုက်မယ်အဲ့ဒီ format မှာကြတော့အလေးတွေကိုခြုံလိုက်မယ်အလေးတွေကိုခြုံလိုက်မယ်ဒီ format မှာကြတော့ဒီဟာကို
မသုံးမဲနဲ့ဒါနဲ့အတူတူပဲဖြစ်တဲ့အားလေးကိုရိုက်ပြမယ်နော် test ကဥပမာ TEHD or အဲ့လိုမျိုး minus TEH အဲ့လိုရိုက်ကြည့် enter ဒီလိုကြီးပေါ်လာနော်အဲ့အားကြောင့်မလို့အရှိကနေပြီးတော့မှအဲ့လိုတစ်ချက်ရိုက်ပြီးတော့ minus TEHD နော်အဲ့ဒါဆိုလို့ရှိရင်ခဏနေရတော့နေကြီးပေါ်မနေတော့နော်အားဆိုလို့ရှိရင်ဒါကိုဆွဲချလိုက်ဆွဲချပြီးသွားရင် format မှာ equal ဒါလေးကိုယူပြီးတော့ရောဒါလေး comma and nothing that လို့လေးရလာမယ်ဆိုရင်ဒါလေးကိုဒီနားလေးမှာ double click နဲ့ချလိုက်အောက်ကိုဆွဲသွားပြီ location မှာကိုလုံးလုံးစရာ0နဲ့အဆင်ပြေရင်0ပဲတကယ်လို့အဆင်မပြေဘူးရှုရမယ်ဆိုမှဒီထဲမှာလောက်ဆိုပြီးအမိုင်းခိုင်းလိုက်တယ်ပေါ့နော် test name ကဒါလေးတို့အရှိကဒီကအဲ့လို enter ခောက်ဒါပဲကလေးနဲ့ဆွဲချဒါလေးကိုပုံလုံးကိုစင်တာထားလိုက်မယ်ပြီးတော့ဒါလေးလိုက်ပြီးအော်ဒါလေးကကြတော့ it's that how in the getting on tea အဲ့ဒါဆိုလို့ရှင်ဒါလေးကိုတစ်ချက်လောက်ချကြည့်မယ်နှစ်ခုလောက်ပဲချကြည့်မယ်နော် control C နဲ့ယူလိုက်ပြီးတော့မှ AutoCAD ထဲမှာအစားချမယ် control V ဆိုပြီးချကြည့်ဒီမှာ test ကလည်းအရင်ကြီးနေတယ်နော်ပြီးတော့နေရာကြတော့ test ကအရင်ကြီးနေတော့ချလို့မရအဲ့တော့ test ကိုဘယ်လောက်အဆင်ပြေလဲစမ်းကြည့်မယ်ဆိုရင် 0.5 စနော်ကြီးသေးလားကြီးသေးရနော်အားဆိုရင် 0.3 လောက်ပြီးတော့ဒီနေရာမှာဆိုရှင်ကွာကိုယ့်ရဲ့ point နဲ့အုပ် test လေးနည်းနည်းရွှေ့လိုက်ဒီနားလောက်လေးရွှေ့လိုက်အဲ့ဒါဆိုရင်သူ့ရဲ့ x နဲ့ y နဲ့ကိုတိုင်းကြည့် x နဲ့ y နဲ့က x direction မှာ 0.28 0.3 ပဲထားလိုက်ဒါမှဆိုရင် 0.01 ပဲထားလိုက်နော်အဲ့ဒါဆိုလို့ရှိရင် x က 0.b3 မှာupon 0.3အဲ့ဒီမှာကျတော့လေးတွေပေးပြရမနော်ဝင်ပေးလို့ပြရမယ် plus 0.1အဲ့လိုနှစ်ခုလောက်ပဲစမ်းကြည့်မယ်နော်ဒီ test လေးမချခင်မှာနော်ဒါလေးမချခင်မှာဒါလေးကိုဖြတ်မယ်လေးနဲ့ဖြတ်မယ်ဟိုတစ်ခုနှစ်ခုပဲစမ်းကြည့်ရဆိုတော့အနေနဲ့အရင်စမ်းလိုက်ပါဦးနော်ဒါလေးကို control C နဲ့ copy ယူလိုက်မယ်ယူပြီးတော့မှ cursor ချမယ် control V ဒါလေးကိုခဏနေ 0.3 နဲ့အဆင်test location ဒီနေရာမှာပဲအဆင်ပြေတယ်ဆိုလို့ရှိရင်ဒါဆိုရင်အဆင်ပြေတယ်ပေါ့နော်ဒါဆိုရင် test ကိုဒီထဲကိုinsert လုပ်တော့မယ်ဆိုရင်တမောင်ဆုံး layer ပေါ်မယ်layer ထဲမှာနော် new layer ယူမယ်အဲ့ဒါကြတော့ test လုပ်ပဲပေးလိုက်မယ်ပေါ့နော်ဝကြိုက်တဲ့နာမည်ပေးလို့ရပါတယ်နော်and video text ဒီရကာနာလေးကိုအစိမ့်မထားလိုက်မယ်ပြဒါလေးကို double click အဆန် current layer ဖြစ်သွားမယ်ပြီးရင်ဒါလေးကိုဖြတ်လိုက်မယ်နော်
ပြီးတော့ခဏနေရ test ကြီးရလဲကြာကြာချင်းမှာအကြီးကြီးပဲလေအဲ့လိုမကြအောင်ပထမဆုံး test style နဲ့ size ကိုသတ်မှတ်ထားဖို့လိုတယ်အဲ့ဒါဆိုရင် comment ကနေပြီးတော့မှ st style ပေါ့နော် test style ကိုရိုက်လိုက်မယ် enter ခေါက်လိုက်မယ်ပြီးလို့ရှိရင်ကိုက area ပဲဆိုရင်ထားလိုက် area ပဲ test height မှာခဏနေအဆင်ပြေတာ 0.3 width ကအရင်ဒီနေဆိုရင် 0.8 အပြီးတော့မှနောက် apply အမ set current ထားလိုက်နော် set current ထားမယ်နော် okay အဲ့ဒါကို close ပိတ်လိုက်မယ်ပြင်ကိုရဲ့ excel browsing အဲ့ပြီးတော့မှဒါတွေအကုန်လုံးကိုအောက်ကို double click နဲ့ဆွဲချလိုက်မယ်နော်ဆွဲချပြီးတော့လို့ရှိရင်ဒါတွေအကုန်လုံးကို copy ယူလိုက်မယ် control C copy ယူပြီးတော့မှကိုရဲ့ AutoCAD ကိုသွားမယ် cursor ချမယ် control V ဒါဆိုရင် test လေးပြလာတယ်နောက်ဆုံးသူက polyline လိုချင်တယ်ဆိုတော့ဒီပိုင်ကရှုပ်နေလို့ကတချို့လေးဆိုလို့ရှိရင်ဥမာ၄တောင်းလို့အဲ့လိုမျိုးလေးဆိုတော့ polyline လေးတွေပါလေးပြပေးရနော် polyline လိုချင်တယ်ဆိုလို့ရှိရင်တော့ဒါလေးကိုအဲ့မှာ elevation မပါတဲ့ဟာလေးကိုနော် select control C ပြီးတော့မှ AutoCAD ကိုသွားမယ်အောက်ကနေပြီးတော့မှ P and cursor အရင်ချမယ်နော်ပြီးတော့မှ P ရိုက်မယ်ပြီးတော့မှ control V နဲ့ချမယ်နော်အော်ဒီမှာနေတာ elevation C3 မင်းတို့လို့ဖြစ်နော်ခဏနေဖြစ်တယ်မှာအဲ့ဆိုရင်အလေးကို copy ပြန်ယူ control C ပြန်နေမှာပြန်ချက်ပြီးတော့ enter control V ဒါဆိုလို့ရှိရင်ဒါလေးကို enter နဲ့ထွက်လိုက်လို့လေးပေါ့အားဆိုလို့ရှိရင်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ် see you in the next video